ဒီနေ့သာသနာတော်နေ့2562ခုကောဇာတကြီး1399ခုနတ်တော်လာပြီးတော့6ရက်2019ခုနှစ်စန္ဒလပိုင်း23ရက်စနေနေ့ညနေခင်းကာလကစပြီခုနှစ်ရက်တိုင်းတိုင်းတတိပဌာန်းဘာဝနာသုတဝံတရားကျင့်ကြံကြုပ်အထူးကြကိုရောက်ရှိလာကြတယ်။တရားဓမ္မပေါင်းသုတဝံတို့ကိုပြည်တို့လေကုံမျိုးသစ္စာရွှေစီကျောင်းတိုက်ကျွဲမှာရှင်ကျင်းပါရတဲ့သတ္တမအချိန်မြောက်6ချိန်တောင်ရှိပါတယ်နော်။တချို့လည်းပဲအချိန်တိုင်းလိုလိုပါဝင်အထောက်ကြရတယ်ပေါ့။တချို့လည်းပဲ5ချိန်ရှိပြီအခုမှစပြီးတော့ဒီတရားအကြောင်းကိုရောက်ကြတဲ့ပုဂ္ဂိုလ်တွေလည်းပါမယ်ပေါ့နော်တအားလုံးရည်ရချက်ကမိမိတို့ရဲ့တဏ္ဍာမှာသူတော်ကောင်းတရားကိုသိတဲ့အသိဉာဏ်နေရကြည့်စီဖို့ဆိုတဲ့ရည်ရချက်နဲ့ဒီမြင့်မြတ်တဲ့အလုပ်ကိုလုပ်မယ်ဆိုတဲ့ရည်ရချက်နဲ့ရောက်ရှိလာရတဲ့ပုဂ္ဂိုလ်တွေကြီးပါပဲဟုတ်လားအတော်ဦးဇင်းတို့ပြောရရှိတာကဘယ်ပုံပဲနည်းစူးစမ်းအထောက်ကြမလဲဆိုတဲ့အပိုင်းကတော့အလုံးလိုလိုတရားဘာဝနာလူကိုအထုံနေကြဖြစ်တဲ့အတွက်ကြောင့်သိပြီးတော့အထွေအထူးပြောရမရှိပါဘူးနော်ဒါပေမဲ့လို့အထုံလူစိတ်ဆက်တန်ဖို့အတွက်တရားတရားဆက်တန်ဖို့အတွက်လုံလဝရိယစွဲစွဲမြဲမြဲရှိနေဖို့အတွက်အဲ့လိုမျိုးတရားဝရိယထက်တန်ဖို့ဆိုတာကြတော့ကြုံပြီးဖို့လိုအပ်တယ်ပေါ့နော်။ဒါကြောင့်ဒီကနေ့တရားဘာဝနာလို့ကိုယ်ကြိုးစားအထောက်ကြဖို့ညီမြတ်တဲ့စိတ်နဲ့ရောက်ရှိလာကြတယ်။ဟောတရားဓမ္မပေါင်းသူတော်တို့ကိုအရင်တော့ဘယ်လိုပြောချင်လဲဆိုတော့ဒီ9ရက်တိုင်တိုင်ဒီတရားစကားမှာငါကဘာအကောင်းဆုံးဖြစ်အောင်နေမယ်ဆိုတဲ့စိတ်ကလေးနဲ့နေပါလို့ရင်းကြကြဒါပဲပြောရမှာကိုယ်မှကြီးတဲ့အစွမ်းအစတွေကိုအပြည့်အဝထုတ်ဖို့ကြိုးစားရမယ်အစွမ်းအစတွေကရှိပြီလားထုတ်ဖို့ပဲလိုနေတာအထူးသဖြင့်လုံလဝရိယဒီဘာဝနာလုပ်ငန်းတင်ဆိုတာမိဖို့တဲ့ယောက်ျားလို့ဆင်းဆက်မပြတ်ကြိုးစားအထူးရတဲ့လုပ်ငန်းဖြစ်တယ်ဆိုတာကိုတရားဘာဝနာနဲ့ပတ်သက်ပြီးတော့ဘဟုတုတ္တမနေကြတဲ့တရားမပေါင်းသူတော်ကလို့အလုံးနားလည်ထားကြပြီလားဟုတ်လားမှန်ပါပါဘုရားတရားကဘယ်ချင်းအထုရမှလဲလို့နေရင်တော့မျက်စိနှလုံးပွဲလို့နိုးလာတဲ့ချိန်ကစလို့နည်းနည်းချာချာအပြော်သွားတဲ့အချိန်ထိကြာကာလမှာတရားအထုရမယ့်အချိန်လေးကြီးပဲတကယ်ကနော်ဒီဓမ္မယုံပေါ်မှာထိုင်တဲ့အချိန်လေးတွေတရားအထုရမှာမဟုတ်ဘူးနော်အချိန်တိုင်းမှာနေရာတိုင်းမှာအနေအထားတိုင်းမှာတရားဘာဝနာအထုရမယ့်အချိန်တရားဘာဝနာအထုရမယ့်နေရာတရားဘာဝနာအထုရမယ့်အနေအထားကြီးပဲလို့ဒီလိုလည်းပဲနားလည်ထားကြပါလားအတကူရဲ့ယုံကြည်မှုတတ္တတရားနဲ့ဝိရိယဆက်တံဖို့ပဲလိုရတာဟုတ်တယ်မဟုတ်လားအတော့ဦးဇင်းတို့အိမ်မှာနေလို့ရှိရင်ဒီလိုအလုပ်ကိုစွဲ့သွဲ့မြင်းမြင်းတို့မလုပ်နိုင်ဘူးဒါကြောင့်အချိန်ကလေးယူပြီးတော့ကြောက်ဟုတ်သွားပြီးတော့တိတိယောင်လေးဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်ကူးနဲ့လာရတဲ့ပုံပုံလေးကြီးပဲမြင်းမြတ်တဲ့ရည်ရွယ်ချက်နဲ့ကြောက်ကိုရောက်လာပြီးကမှကိုမြုံမှန်းထားတဲ့အတိုင်းကိုမလုံနိုင်ဘူးဆိုရင်ကိုပဲဆုံးရှုံးရတယ်ကိုပဲကျင့်တတ်မှုမရပါဟုတ်လားဒါကြောင့်ကိုစိတ်ထဲမှာကျင့်တတ်မှုရဖို့ကိုကိုကိုအားရဖို့နော်ကိုမြုံမှန်းထားတဲ့ဒီမြုံမှန်းချက်ကိုစိတ်ထဲကမမေ့ဖို့လိုတယ်ပေါ့နော်ဒီနေရာကိုရောက်လာဖို့ဇေဝမအတင်းကြက်ကိုကိုသွားခိုင်းနေတာမဟုတ်ဘူးနော်ကိုယ်စိတ်ထဲကိုက
မြတ်တဲ့ရည်ရွယ်ချက်ရှိလို့ဒီနေရာကိုရောက်လာတာကောင်းတာလုပ်မယ်ကောင်းတာတွေထဲမှာမှအကောင်းဆုံးဆိုတဲ့ကုသိုလ်ကိုရအောင်လုပ်မယ်ဆိုတဲ့စိတ်ကူးနဲ့ရောက်လာကြတဲ့ပုဂ္ဂိုလ်တွေကြီးပဲနော်အတော်ရှင်တို့လူ့ဘဝမှာတန်ဖိုးကြီးတဲ့လုပ်ငန်းဆိုတာဒါနပိကသမာဓိပညာလို့အရှင်ကြီးလေးချင်းရှိတယ်ဆိုတာလည်းအလုံးနားလည်ထားကြပြီလားအဲ့ဒီအရှင်ကြီးလေးချင်းတွေမှာပညာဆိုတဲ့ကုသိုလ်အရှင်ကအမြင့်မားဆုံးနော်ဒါနလောက်နေလည်းအာမရနိုင်လို့သီလလောက်နေလည်းအာမရနိုင်လို့သမာဓိလောက်နေလည်းအာမရနိုင်လို့ပညာဆိုတဲ့ကုသိုလ်တို့ကိုရအောင်တို့သွားပြီးတော့တိတိယောက်ယောက်ဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်ကူးလေးနဲ့တောက်လာကြတဲ့ပုံကိုယ်လေးကြီးပဲနော်ဒါကြောင့်ကိုယ့်ရဲ့ငူရင်းရည်ရွယ်ချက်ကိုမမေ့ဖို့လေလိုတယ်ပေါ့အတ္တဒီနီယာစကံတွဲမှာအကောင်းဆုံးဖြစ်အောင်နေမယ်ဆိုတဲ့စိတ်ကလေးနဲ့နေပါဆိုတာလေးကိုထပ်ပြီးတော့ပြောပါနော်တော့အကောင်းဆုံးဖြစ်အောင်ဆိုတာဘယ်လိုလုပ်ကြည်ကြည်ပြတ်ပြတ်ပြောမယ်ဆိုရင်တော့ပြောကြရည်အများကြီးပေါ့တလုံးနဲ့ချုပ်ပြီးတော့ပြောမယ်ဆိုရင်တော့တတိထားပြီးတော့နေကြဖို့ပါပဲအကောင်းဆုံးဖြစ်အောင်နေတယ်ဆိုတာတတိထားပြီးတော့နေတာကိုပြောတာတတိထားပြီးတော့နေခြင်းအပြင်ကိုယ့်ကိုယ်ကိုအကောင်းဆုံးဖြစ်အောင်ကြိုးပမ်းအားထုတ်နေတာပဲအတော်ဦးရှင်တို့တရားဘာဝနာအားထုတ်တယ်ဆိုတဲ့လုပ်ငန်းရှင်ကိုအလုံးနားလည်ထားကြပြီလားကျွမ်းကျင်ထားကြပြီလားဘာလုပ်တာတော့လို့မေးရင်တတိထားပြီးတော့နေတာပဲရှင်းနေတဲ့သဘောလေးတွေကိုတလက်ဆက်သိပြီးတော့နေအောင်ကြိုးပမ်းတာပေါ့အတဘုံဘုံတို့ဒီမှာကြိုးစားအထုတ်ကြတဲ့အခါတိုင်းခါတိုင်းနောက်အလုပ်ပေးတရားအနေနဲ့ဘယ်ပုံပဲဒီကြိုးစားအထုတ်ရမယ်ဆိုတာကိုလည်းပဲချိန်မများစွာပြောပြတာပဲပိသကောင်တို့ကောင်တို့လည်းပဲအလုံးနားထည့်ထားကြတာပါပဲဒါမှမဟုတ်အခုဒီထဲမှာတကယ်လို့များဘလို့အထောက်ရမလဲဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးတော့နည်းနည်းဝေဝါးနေတဲ့ပုံစံတွေများပါလာခဲ့မယ်ဆိုလို့ရှိရင်အဲ့ဒီလိုပုံစံတွေအတွက်ရည်ရွယ်ပြီးတော့ဘယ်ပုံပဲဒီအထောက်ရတယ်ဆိုတာလေးကိုတော့အထိုက်လျောက်တော့ပြောရအောင်မယ်ပေါ့နော်။နောက်ဒီချက်နဲ့ပတ်သက်ပြီးတော့ဦးဇင်းတို့နှစ်ပိုင်းလောက်ပွဲပြီးတော့ပြောချင်တယ်။အဲ့ဒါကဘာလဲဆိုတော့ဒီဓမ္မယုံပေါ်မှာတိုင်းပြီးတော့တတ်တမမန့်အထုတ်နေတဲ့အခါမျိုးမှာဘလို့အထုတ်မလဲဆိုတဲ့အပိုင်းဟုတ်လားနောက်ပြီးတော့ကျန်တဲ့အချိန်တွေမှာတော့သွာလာနေတဲ့အချိန်စားတော့နေတဲ့အချိန်နောက်ခန္ဓာရဲ့ပိဿကြီးငယ်ကိုဆောင်ရွက်နေရတဲ့အချိန်မျိုးမှာဘယ်လိုအထုတ်မလဲဆိုတဲ့အပိုင်းနော်အတော့ဦးဇင်းတို့တိုင်းပြီးတော့အထုတ်ကြတဲ့အခါကာလမျိုးမှာနောက်ဘယ်လိုကြိုးစားအထုတ်မလဲမိမိတို့ရဲ့နှာသီးပြားကိုစိတ်ဆိုင်ပြီးတော့ဝင်နေဝင်တိုင်းထိတဲ့သဘောလေးကိုတလက်သက်သိနေအောင်ကြိုးပမ်းရမယ်။နောက်ထွက်နေထွက်တိုင်းအာရပြားတနေရာမှာဖြစ်ပေါ်သွားတဲ့ထိမှုသဘောလေးကိုတလက်သက်သိနေအောင်ကြိုးပမ်းရမယ်။အဓိကလုံရင်ကဒါပဲ။ထိုင်တဲ့ချိန်မှာအထုတ်ဖို့ကနော်။ဝင်နေဝင်တာကြောင့်အာရပြားတနေရာမှာထိခိုက်သွားတဲ့သဘောရှိတယ်။ထွက်နေရထွက်မှုကြောင့်အာရပြားတနေရာမှာထိခိုက်သွားတဲ့သဘောရှိတယ်။အဲ့ဒီတိမှုသဘောလေးကိုတလက်သက်သိနေအောင်ကြိုးစားရမယ်ရိုးရိုးလေးပဲအပူလိုဘာမှမလုံးနဲ့ဘယ်တိုင်းမှမလုံးဝမရှိသေးနဲ့ထိတာလေးကိုပဲတိယုံပဲသိနေအောင်ကြိုးစားရမယ်အဲ့လိုထိတာကိုသိအောင်ကြိုးစားနေတဲ့အခါမှာမိမိတို့ရဲ့အချင်းကာလများစွာပမာဒမိမိရောရောပေါ်ပေါ်ဆားလာနေတဲ့အလေးကျင့်ဆိုးရဲ့ကွန်မှုမှုကြောင့်စိတ်ကအာယုံတစ်ပါးကိုပြန့်လွင့်သွားတာရှိမယ်ဒီထိတာကိုမသိလိုက်ခဲနဲ့ကြားတာနဲ့ပတ်သက်ပြီးတော့တွေးလိုက်မယ်ဒါမှမဟုတ်ဒီအတွေးကိုပဲခြေခံပြီးတော့နောက်ထပ်တွေးနေမယ်အဲ့ဒါလိုအာယုံတစ်ပါးသိရောက်ပြီးတော့ထိတာကိုမသိဘဲနဲ့တခြားမှာစိတ်တွေရောက်ပြီးတော့နေတဲ့အခါမျိုးဖြစ်လာလိမ့်မယ်အဲ့ဒါလို့ဆိုရင်စိတ်ကမကြဘဲနဲ့စိတ်မပြတ်ဘဲနဲ့စိတ်မတူဘဲနဲ့ဟုတ်တာဟာစိတ်ရဲ့သဘာဝပဲငါအချိန်ကာလကြာမြင့်စွာမိမိရောရောပေါ်ပေါ်ဆားဆားနေတဲ့အလေးကျင့်ဆိုကြီးရှိခဲ့တဲ့အတွက်ကြောင့်အဲ့ဒီအလေးကျင့်ဆိုရဲ့စွမ်းမှုမှုကိုငါခံရတာပဲအဲ့လိုနားလည်မှုအပြည့်အဝနဲ့အဲ့ဒီရှိတဲ့သဘောကိုပဲတလက်လက်ပြန်ပြီးတော့သိနေအောင်ကြိုးမရရတယ်အ
တလဲစီသွားနေလိမ့်မယ်လို့ထင်တယ်နော်ထိတာကိုသိအောင်ရှုပန်းနေရင်လည်းပဲစိတ်ကပြင်းမဲ့ဆွဲသွားမယ်နော်ထိတာရဲ့ပုံမှာသိနေတဲ့သဘောမရှိဘဲနဲ့ဒါကြိဆိုအကြာကြီးအဲ့ဒီပြင်နေရာလေးရောက်ပြီးတော့နေတာမျိုးလည်းရှိအဲ့ဒါလိုဖြစ်တိုင်းဖြစ်တိုင်းလည်းပဲအဲ့ဒီဖြစ်နေတဲ့အခြေအနေကိုနော်ဒီတိုင်းမပြမဖြစ်သေးဘဲနဲ့နားလည်မှုအကြည့်နဲ့အဲ့ဒီထိတဲ့သဘောကိုပဲထပ်ပြီးတော့ပြန်ပြီးတော့သိအောင်လုပ်မယ်ဆိုပြီးတော့လွယ်လွယ်ပြောရရင်စိတ်ကလွင့်သွားလိုက်ပြန်ဆွဲပြီးတော့ထိတာပေါ်ပြန်ပြီးတော့သိအောင်လုပ်လိုက်ဒီလိုပဲကြိုးပမ်းအထောက်ကြရစိတ်ကသူ့သဘောသူ့ဆောင်ပြီးတော့စိတ်ဆိုတာကသိတဲ့လိုသိကြတဲ့အတိုင်းဒုံနိကဟတလဟုနောယထာကာမနိပါတိနောဒုံနိကဟတနိုင်နှင်းဖို့နိုင်ဖို့အလုံးဖြစ်တယ်စိတ်ဆိုတာလဟုနောအလုံးမှလည်းမြင်တဲ့သဘောရှိတယ်ယထာကာမနိပါတိနောသူရောက်ချင်တဲ့နေရာကိုရောက်ရောက်သွားတဲ့သဘောလည်းရှိတယ်ဒါကြောင့်စိတ်ကသူ့သဘောသူပြပြီးတော့သူ့သဘောသူဆောင်းနေတာကိုကအလုံးမကျတဲ့သဘောကြီးနှုတ်ဒေါသနဲ့မတုံ့ပြန်မဲနဲ့အဲ့ဒီလိုဖြစ်တဲ့စိတ်ကိုပဲငါဆုံးမမယ်မကနဲ့အသိဉာဏ်ပညာကိုရဖို့အတွက်ဒီသိမှုသဘောကိုဒလသက်သိနေအောင်ပြဋိဌာန်းတဲ့အလုပ်ကိုပဲငါအားစိုက်မယ်ဆိုပြီးတော့သိမှုကိုပဲဒလသက်သိအောင်ကြိုးပမ်းညာရတယ်။ဒါကဆိုင်နေတဲ့အချိန်မှာအထုံမှုအထုံနည်းအကျဉ်းချုပ်ပါပဲ။နော်။အတောဥစဉ်လို့အဲ့လိုထိုင်နေရင်းနဲ့ခန္ဓာဖြစ်တဲ့ရာဓာတွေနာဓာတွေကြိုက်ခဲတာတွေဒါတွေကလည်းပဲဤရာဘုတစ်ခုနည်းနဲ့ကြာကြာနေလို့ရှိရင်သူကဖြစ်လာမှာပဲလေ။အဲ့ဒီစိတ်တော်ကိုလည်းပဲတိတ်အထူးဆန်းကြီးလို့သဘောမထားပဲနဲ့တတ်နိုင်တဲ့များသီးခံပြီးတော့အထူးသဖြင့်အဲ့ဒီခံစားချက်ဝေဒနာရဲ့ပုံမှာအဲ့ဒီအခံရခက်နေတာတွေရဲ့ပုံမှာတတ်နိုင်တဲ့များမစင်သာပဲနဲ့စိတ်မကူပဲနဲ့အဲ့ဒါကိုသိမရောက်ပဲနဲ့ဒီသိမှုသဘောကိုပဲတလက်စက်စိတ်ကသိနေအောင်အာရုံစိုက်ရမယ်ကြိုးပမ်းရမယ်ပေါ့နော်စိတ်ဆိုတာကတော့အထင်ရှားရသင်ရှားရတော့ကိုသူကလိုက်ပြီးတော့တည်တဲ့သဘောရှိတာကိုတဝေဒနာကသိထင်ရှားမယ်ဆိုလို့ရှိရင်ဒီနှာပြီးပြားမှာဖြစ်နေတဲ့ ठी မှုသဘောကိုတိအောင်လုပ်တဲ့နေရာမှာသူကကိုယ်ကိုလွန်ဆွဲတယ်လို့မျိုးသူ့ကိုတိဖို့ခိုင်းနေတယ်လို့မျိုးဒါလည်းပဲရှိနေမယ်ပေါ့အဲ့ဒါကိုလည်းနားလည်ပြီးတော့တတ်နိုင်ခင်များသူ့ကိုအာယုံမဆိုင်ပဲနဲ့ ठी မှုသဘောကိုပဲတလက်တက်တိနေအောင်ကြိုးပမ်းရမယ်အဲ့လိုကြိုးစားရင်းနဲ့ဒီဝေဒနာကအကြီးကြီးအနှောင့်အယှက်ပေးလာပြီဘလို့မှကိုတီးမခံနိုင်တော့ဘူးကြီးတဲ့သဘောကိုတိအောင်လုပ်တဲ့နေမှာအလုံးကိုပဲအနှောင့်အယှက်ဖြစ်နေပြီဆိုရင်တော့အဲ့ဒီဖြစ်နေတဲ့အနေအထားလေးကိုနားလည်မှုအပြည့်နဲ့တတိကလေးအပြည့်နဲ့ခန္ဓာကိုယ်ကိုအပြောင်းလဲလုံနိုင်တယ်အမှပြင်ရဘူးလို့မဟုတ်ပါဘူးနော်အကြီးကြီးတာကအဲ့ဒီကြီးတဲ့သဘောရဲ့ပုံမှာဒလက်ချက်ဘလောက်တိပြီးတော့နေနိုင်တယ်လဲဆိုတဲ့အချက်တော့တတိဘလောက်ကြာကြာစိုက်စားနိုင်ကြလဲဆိုတဲ့အချက်ပေါ့အဲ့တော့ဦးဇင်းတို့ကြည့်တာကိုဝင်လေထွက်လေကြောင့်ဖြစ်တဲ့အဲ့ဒီသိမှုသဘောကိုသိအောင်ကြိုးစားတဲ့နေရာမှာဝင်လေလေးဝင်လာတယ်ဖြည်တယ်ဒလဇက်ဖြည်နေတာပဲပြည့်တစ်ပြည့်ပြည့်နေတော်တော်လေးနှင်းနေပြီးတော့ခဏလေးပြတ်သွားတယ်ပြည့်ရင်ထွက်လေကြောင့်ဖြစ်တဲ့သိမှုသဘောကထပ်ပြီးတော့ဖြစ်လာပြန်တယ်သူလည်းပဲကြည့်တဲ့သဘောလေးတစ်ပြေးပြေးတစ်ခုချင်းတစ်ခုချင်းဖြစ်ဖြစ်ပြီးတော့တစ်ပြေးပြေးနဲ့သူလည်းပဲနှိမ့်နှိမ့်ပြီးတော့ပြီးသွားတယ်။ပြီးရင်ဝင်လေကြောင့်ဖြစ်တဲ့ခြင်းမှုဖြစ်လာရတယ်။အဲ့ဒီခြင်းမှုသဘောကိုပဲဒါကငါတတ်နိုင်တယ်များနားလည်မှုရှိအောင်ကြိုးပမ်းမယ်ဆိုတဲ့စိတ်နဲ့တတိကိုတလက်သက်ဖြစ်အောင်ထားရမယ်။အဲ့ဒီခြင်းမှုသဘောထဲမှာသိစရာများကြီးပါတယ်ဝင်လေကြောင့်ဖြစ်တဲ့သိမှုတွေမှာဆိုလို့ရှိရင်ဥွန်တွေးတဲ့သဘောထင်ရှားနိုင်တယ်ဝင်လေကြောင့်ဖြစ်တဲ့သိမှုတွေမှာဆိုရင်အေးတဲ့သဘောထင်ရှားနိုင်တယ်ထွက်လေကြောင့်ဖြစ်တဲ့သိမှုတွေမှာဆိုလို့ရှိရင်နှွေးတဲ့သဘောထင်ရှားနိုင်တယ်ပြီးတော့ဒီဝင်လေထွက်လေရဲ့ပုံမှာပဋိချာလာတဲ့အချိန်ကာလကြာလာတာနဲ့အမျှဝင်လေထွက်လေကြောင့်ဖြစ်တဲ့သိမှုတွေမှာကျန်ရှားရှားအနေအထားမျိုးတော့ပထဝီဓာတ်ထင်ရှားတဲ့သဘောမျိုးပေါ့နော်အဲ့လိုမျိုးသဘာဝရုပ်သဘာဝတွေအများကြီးသိရသိကြရရှိနေတယ်အဲ့ဒီဝင်လေထွက်လေကြောင့်ဖြစ်တဲ့သိမှုကိုပဲသိနေတဲ့စိတ်
အဲ့ဒီသိရတဲ့သဘာဝကိုလည်းပဲအများကြီးနားလည်နိုင်တယ်တိတိမှုကိုတစ်ချက်သိနေကြခြင်းအော်ဒီသဘာဝပုဂ္ဂိုလ်တတ္တဝါသဘောမဟုတ်ပါလားသဘာဝတရားတစ်သက်အကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်နေတာပါလားဒါတွေကိုတစ်ချိန်နဲ့နားလည်လာနိုင်တယ်ပြီးရင်တိတိမှုသဘောဟာလည်းပဲတတိပိတတိထထဖြစ်လာတဲ့ဖြစ်တိုင်းဖြစ်တိုင်းလည်းပြီးဆုံးကြောက်ွယ်သွားတယ် အဲ့ဒီတိမှုရဲ့မတည်မြဲတဲ့သဘာဝအနိစ္စနော်အဲ့ဒီအမှန်တရားကိုလည်းပဲထိတာကိုတလက်တက်တတိထားနေရင်းနဲ့မှန်မှန်ကန်ကန်နားလည်လာနိုင်တယ်ပေါ့တကူချိုးပန်းအားထုတ်ရမှာကဘာလဲလို့မေးရင်ထိတာကိုသာတတ်နိုင်တဲ့များဇွဲလုံးလဝရိယစက်စက်တန်တန်နဲ့တလက်တက်သိနေအောင်ချိုးပန်းဖို့ပဲဒါကထိုင်နေတဲ့အချိန်မှာကြိုးစားဖို့ပြောတာ လွယ်တယ်လို့တော့မဆိုနိုင်ဘူးနော်ဒီနေ့မှာဦးဇင်းတို့မလွယ်ဘူးဆိုတာကဘာလို့မလွယ်တာတော့လို့စဉ်းစားကြည့်ရတယ်။ဒီအလေးအကျင့်ကောင်းတဲ့နေတဲ့အနေအထားအလွန်နေတဲ့အတွက်ကြောင့်ကြံ့ကြင်လိမ္မာမှုမရှိသေးလို့မလွယ်တာပေါ့။တာမန်ကြီးနေမှာဒကာမတို့ဦးဇင်းရဲ့စိတ်ကိုညာတော်အဖြစ်လူတွေဟာဒီတိုင်းပဲပေါက်လွတ်ပေးတာဖြစ်ထားတာပဲများပါပဲ။ငြင်းငြင်းကြီးပဲကြားရင်နားထောင်ပဲ အဲ့ဒါတွေကိုအမျိုးမျိုးအတိတ်တွေပေါ်မယ်အမျိုးမျိုးခံစားမယ်အမျိုးမျိုးတုံ့ပြန်မယ်ဒီတိုင်းမနေတာပဲလေဟုတ်တယ်မဟုတ်လားငြင်းငြင်းကြီးပဲကြားရင်နားထောင်မယ်ခရစ်တွေ့ရကြုံရတာတွေနဲ့ပတ်သက်ပြီးတော့ကိုယ်ထင်တယ်လို့တွေးမယ်ကိုယ်ထင်တယ်လို့ပုံဖော်မယ်ပြီးရင်ကိုယ်ကြိုက်တယ်လို့ခံစားမယ်ပြီးရင်ကိုယ်ကြိုက်တယ်လို့တုံ့ပြန်မယ်အဲ့ဒီနေကြီးနဲ့လာတာနားလည်မှုရှိအောင်သိအော
ကိုယ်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 
chào gì lâu bền mà bền mà bền mà như lâu bền mà mới gì chứ đâu lâu bền cái mới chứ là vui ya nó cái đó là vui ya cái gì đi vào cái gì nó cứu được giàu tiền này nó cái gì đó vui ya vui tiền cầm biếu từ lần đó đi ăn lâu này lâu xin thì xí viên này xí gì à xí là gì tôi đủ đi là đi mẹ hậu là cô à khu về tiền nhà của nhà lấy tiền này chứ đâu tiền nhà của cô à cô nó cứ cứ phan đi lại cái đồng tiền phan đi nhiều lâu giá là nhiều mà họ tri khá đi trên am xin cái xí viên này ná lên hùa xí là mà tri này kiếm bì rồi tiền nhà chúng ta mấy anh này rồi tại sao cô à bác sĩ ông ấy ăn xem mà lại luôn mấy em tri xin đi ông ấy tri xin đi ông ấy ăn xem mà đào đất là rất tiền đi ông ấy ăn xem mà không biết là đã thay nét thì mà tôi bảo bà đi chụp cho nó đầu tiên là cái gì mà giờ làm luôn rồi đó, cái gì mà giờ đó, thiên sa ya thiên sa ya vô, đi lô vào mấy tri sa bi lô tri nào, chỗ ra ya bé, toàn đi đây khám nhung mà chú lô xin, chú được xin, đi toàn đi ăn mua ya, toàn đi thì mà chỉ bỏ đi đây, bà vợ đi ya, đi cái này thì bà vợ đi ya ya bố má, thế là giờ tri sa vô bé, ô, giờ đi đây này. Lưu yên gia gia của chúng tôi có sáu lý thì huy thả chiến đó. Thì là sau đó yên dâu sẽ sáu lý thì huy thả chiến đó. Ở đây mà lúc át thuốc mà lấy sửa lý của chân này là nhà của chúng tôi chỉ lý lý xí áo chí thả lý. Ở đây là ná lý ông ta vô bỏ áo lý xa bắt mê xuyên phá mắc ám thuốc chất giá mê xí vô nó. Ở trên này chỉ nên mà chỉ khi nào hết chỉ bảo này thiên sa này thì vào vào thì có mà về, từ lúc ra đi thà này vô về, lâu nhất này chụp ra. Lúc qua mấy lần lâu mới xuống được gì, lâu lâu mới ào ra, giờ thì chỉ này mà đi ra này mà đi thà này mà lâu ra về, lâu chết ào lên lâu ra về, chuyện gì ào lên chú ra ra về. Cố bao lâu chuyện gì mà lên, cố bao lâu lâu này mà lên xuống ra đó, cố giờ ra vô đi vào mà vô đi mới vô, hơi hết là, tao được khu. Yêu gì nào đi cả, đã chuyên chế cái bộ đi. Ở đây là ở đây mà thế gì tham ái. Thì vấn đề thứ hai của anh chúng ta nên bắt đầu biết rồi. Sa sa ba ba thì chú,
ောဂီတွေဒီစုပ်ပုဂ္ဂိုလ်တွေအတွက်အဆင်မပြေတာလေးတွေရှိတယ်လို့ဆိုတယ်။ဘလို့မှဝင်နေထွက်လေရဲ့ရှိမှုကိုတိုက်တိလို့မရဘူးလို့ခက်ခဲတဲ့ပုဂ္ဂိုလ်မျိုးပေါ့နော်။အဲ့လိုပုဂ္ဂိုလ်မျိုးဆိုလို့ရှိရင်တော့ဘလို့မှတ်တယ်မလို့ဘလို့ရှုမှတ်တယ်လို့ဘလို့အားထုတ်တယ်လို့နော်။အဲ့ဒါလည်းပဲဦးဇင်းတို့အဲ့ဒီတည်းမှာရှင်းပြတာပါ။တော့တိုင်းနေတဲ့အချိန်မှာဖြစ်ပေါ်နေတဲ့သဘာဝတရားတွေကိုသင်ကြားရသင်ကြားရကိုလိုက်ပြီးတော့သိနေဖို့ပါပဲ။ကျုပ်တို့မျက်နှာလေးကြားကြတယ်နော်။ဒါကြောင့်မြင်တဲ့ကိစ္စကတော့အဲ့ဒီအချိန်မှာမဖြစ်တော့ဘူးပေါ့နော်။ပြီးရင်ဦးဇင်းတို့အနံ့ရတဲ့ကိစ္စ၊ရတာရတဲ့ကိစ္စကလည်းအလွန်မှဆက်ချပါပါဖြစ်သွားမယ်။တိုင်းနေတဲ့အချိန်လေးမှာလေအလွန်တည်းကောင်းမှတတွေးရဲ့အရာလာလေးပါလေသိနိုင်တယ်။အဲ့ဒီမြင်လာရဲ့အနှံ့ရတာရဲ့အရတာရတာရဲ့ကသိပြီးတော့ခန္ဓာမှာမထင်ရှားတော့ဘူးလို့ပဲဆိုရပါတယ်။အဲ့တော့အာယောင်၆ပါးဖြစ်ပေါ်နေတဲ့ဒီခန္ဓာကိုယ်ကြီးမှာ၃ပါးကနော်သိပြီးတော့ထင်ရှားချာကြီးမဖြစ်ဘူးဆိုတော့ဘယ်၃ပါးပဲအာယောင်ဆိုင်ဖို့လိုလဲဆိုတော့ကျန်တဲ့၃ပါးကြားတာရဲ့ထိတာရဲ့တွေးတာရဲ့ဟုတ်တယ်မဟုတ်လား။အတန်ကြားတဲ့ကိစ္စကတော့တားချီလို့မရဘူးနော်။ဒီမှာကချွတ်နေတဲ့အတန်ဒီဘလို့လုလိုက်တာမလို့ပြီးတော့ဒီမျက်စိလိုဒီနားကြီးကလည်းပိတ်ထားလို့ရတဲ့ကိစ္စမဟုတ်ဘူးလွတ်ကြားနေမှာပဲသူကလွတ်ကြားတာကိုစိတ်မတူဘူးအလွန်ရေးကြီးတယ်ကြားတာကိုစိတ်တိုင်းမကြမဖြစ်ဘူးအလွန်ရေးကြီးတယ်သဘောဝတရားကတော့သူရှင်းပြရှင်းဖြစ်နေမှာပဲကိုစိတ်တိုင်းကြတာမကြတာကိုသူငဲွက်တဲ့သဘောမရှိဘူးကိုကြိုက်တာမကြိုက်တာကိုသူထက်ထွက်တဲ့သဘောမရှိဘူးသူကသူသဘောသူဆောင်ပြီးတော့ဖြစ်နေတာပဲလေတော်တကားမှာတို့ဘုရင်တို့အသိဉာဏ်ကိုရရှိတဲ့ပုဂ္ဂိုလ်ရဲ့ဇာဝကဒါဝနာလည်းမရှိဘူးပဲအာယုံဆိုင်ရဟိုဖြစ်အောင်လုပ်တဲ့အပိုင်းမှာလည်းအာယုံမဆိုင်နဲ့မဖြစ်အောင်လုပ်တဲ့အပိုင်းမှာလည်းအာယုံမဆိုင်နော်အတန်ကိုဖြစ်အောင်လုပ်လို့မရတယ်လို့မဖြစ်အောင်လုပ်လို့လည်းမရဘူးဟုတ်တယ်မဟုတ်လားအဲ့ဒီကြားတာကိုနားလေစရာသိစရာသဘာဝတရားတစ်ခုအနေနဲ့သဘောထားနိုင်မယ်ဆိုရင်ကြားတာအနှောင့်အယှက်မဟုတ်တော့ဘူးဟုတ်တယ်မဟုတ်လားအညာအောင်ကြံကောင်းတဲ့ဒီကြားတဲ့ကိစ္စကအလွန်တိတ်နေတဲ့အခန်းထဲမှာကိုတယောက်တည်းဆိုင်နေမယ်ဆိုရင်တော့ဟောဒီနားထဲမှာအတန်တစ်ခုကတော့ရှိနေတယ်။ကြီးဆိုတဲ့အတန်ကြီးကြားနေရှိတယ်။ဟုတ်လား။အတန်ရဲ့တဘာဝနော်။ဆရာပိတော်ကောင်းတဲ့တော်တို့ကြားတာကိုတရားဘာဝနာတုံ့ပြန်ရဲ့အနှောင့်အယှက်လို့သဘောမထားတဲ့ကို။ရာသောမြင့်ကြားပြီဆိုလို့ရှိရင်ဒါဦးချင်းတို့လည်းဒီတိုင်းပဲနော်။ကြားပြီဆိုလို့ရှိရင်ဘာလို့ဒီတိုင်းမကြား။အဲကြားတဲ့တန်ကအယမ်းဆုံညာပဲဆိုရင်โอ้พี่รอดาวสีไดไม่ป่ะอะยังอนาวเสร็จဖြစ်တယ်လို့ဒီခဲမှာတင်ရတယ်အဲ့တော့အဲ့ဒီကြားတာကိုအနှောင့်အယှက်လို့သဘောမထားမင်းနဲ့ဒါအသုံးချရမယ့်အရာတိအောင်လုပ်ရမယ့်အရာလို့သဘောထားနိုင်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့ရှုမြင်သုံးသပ်ပုံချင်းကပ်ပုံကကြောင်းသွားတဲ့အတွက်ကြောင့်ခုစိတ်ထဲမှာခံစားရတာလည်းမဖြစ်သွားဘူးကြောင်းသွားဒေါသမဖြစ်တော့ဘူးဒေါမနတမဖြစ်တော့ဘူးเนาะဒါဒီကြားတဲ့ကိစ္စကိုအယံတရိထားဖို့လိုတယ်ပြီးတော့ပါတော့ထိတဲ့သဘောဒါလည်းပဲဒလဇက်ဖြစ်နေရတော့တိုင်းနေရင်လည်းထိတဲ့သဘောတွေကဒလဇက်ဖြစ်မနေဘူးလားဖြစ်နေရတော့ကိုယ်ဝတ်ထားတဲ့အဝတ်အစားနဲ့ခန္ဓာကိုယ်နဲ့ကြည့်နေရင်ကိုယ့်ရဲ့ခြေလက်အင်္ဂါအစားရှိတဲ့အင်္ဂါစိတ်ပိုင်းချင်းချင်းကြည့်နေတယ်ဟုတ်လားပြီးတော့ဒီခန္ဓာကိုယ်ရဲ့ဝိတ်ကိုအောက်ကခြေတော်နဲ့ကြောင်းအောက်ပိုင်းကအပြင်းထန်ခံရတယ်သူထိုင်ထားတော့လေအဲ့တော့အောက်ပိုင်းမှာထိမှုသဘောကအများမတင်ကြဘူးလားထင်ကြရတယ်အဲ့ဒါသိကြရတယ်ပဲအဲ့ဒါကိုဒလဇက်လိုက်ပြီးတော့သိနေအောင်ကြိုးစားရမယ်ပြီးတော့ဦးဇင်းတို့ဒီခန္ဓာအလေးပိုင်းကိုအာရုံပြုလိုက်လို့ဆိုလို့ရှိရင်ဒီဝင်သက်ဆွတ်သက်ရဲ့အနေအထားကြောင့်ခန္ဓာကိုယ်ကြီးကတဝင်လေဝင်လာပြီးဆိုရင်တင်းသွားတဲ့သဘောရှိတယ်လေယာဉ်ထဲတဲ့ဝင်နေရာဝင်ယူလာတော့တင်းသွားတာပေါ့နော်ထွက်သွားပြီးဆိုရင်ဘာဖြစ်တော့ရှော့သွားတဲ့သဘောရှိတယ်သိကြရတယ်ကိုအများကြီးရှိတယ်လို့နားလည်ဖို့ဆိုတာကျော်သွားတယ်တင်းသွားတယ်အဲ့ဒီရောမှုတင်းမှုတွေမှာသီသီချာချာသတိထားပြီးတော့မတိပြအောင်လုပ်မယ်ဆိုလို့ရှိရင်အာယုံဆိုင်ကြည့်ရင်ပူတဲ့သဘောနှွေးတဲ့သဘောအေးတဲ့သဘောဓာတိတွေလည်းပဲတွေ့နိုင်နေတာပဲတော့ပရမတ္ထသဘာဝတရားယုတ်တရားတွေဆိုတာသဘောလေးပဲနော်သဘောလေးပဲသိနဲ့သိရတာဉာဏ်နဲ့သိရတာနော်မာရာတွေပြော့တာတွေကိုလက်နဲ့ကန်ကြလို့ရလားမရဘူးမျက်စိနဲ့ရောကြည့်လို့မရလားမမြင်ရဘူးသိနဲ့ပဲသိရတာထိကြည့်နေမဲ့သိနေရတာအဲ့ဒီသိနေတဲ့သဘောလေးတွေရဲ့လိုရင်းပြောရင်အဲ့ဒီသဘောလေးတွေရဲ့မတည်မြဲမှုကိုသိအောင်အဲ့ဒီသဘောလေးတွေကိုပဲဖြစ်တိုင်းသတိထားပြီးတော့နေတာဒ
တိထားနေလို့ရှိရင်တတိယဆွမ်းအမြင်လာတာလည်းအများ။ဩဖြစ်ပေါ်လာတယ်ဖြစ်ပြကြောင်းရှိတော့တာမရရှိမရဖြစ်တယ်။ဖြစ်ပြီးတော့လည်းပဲသိမရသိမရပြီးသွားပြန်တာပဲ။နောက်တစ်မျိုးဖြစ်တယ်။တစ်မျိုးပြီးတစ်မျိုးဖြစ်တယ်။တစ်မျိုးမဟုတ်တစ်မျိုးဖြစ်တယ်။ဒလဇက်ဖြစ်နေတယ်။ဖြစ်တိုင်းဖြစ်တိုင်းလည်းပြီးသွားတာပဲဆိုတဲ့ဒီအနိစ္စသဘောကိုသိဖို့မြင်ဖို့နားလည်ဖို့ဉာဏ်ထဲမှာရှင်းရှင်းလင်းလင်းသဘောပေါက်ဖို့အတွက်ဘာလို့ကြရတော့တတိထားကြရတာ။ဟုတ်ရဲ့လား။ဒါကြောင့်ဆိုင်ပြီးတော့မှတ်တဲ့အချိန်မှာဝင်လေထွက်လေကိုပါတာပြိပြီးတော့ကျင်ကြည်ဘူးဆိုတဲ့ပုံပေါ်ဒီအတွက်ဒီမျက်စိနဲ့အခေါင်းနဲ့လျှာနဲ့ဒီကိစ္စ၃ခုကတော့အတိုင်းလေးရောက်မဖြစ်နေတော့ချုပ်နေတဲ့သဘောမျိုးလိုဖြစ်နေတယ်ဟုတ်လားသူကသိပြီးတော့မတင်ရှားတော့အဲ့တော့ပါတော့ရှားလာရင်ထိလာရင်ပြင်ပါကြတော့တွေးမယ်ပေါ့စဉ်းစားမယ်ပေါ့ဟုတ်လားလိုက်ပြီးတော့သိနေတဲ့အသိစိတ်ကိုပဲချက်ပြီးတော့နောက်ကနေလိုက်ပြီးတော့သတိထပ်ထားရင်မမရဘူးလားရတယ်เนาะအဲ့ဒါတော့လည်းလည်းနူးညံ့သွားပြီเนาะဒလဇက်သိနေတဲ့အသိစိတ်ကိုပဲနောက်ထပ်သိထပ်ဖြစ်လာတဲ့သိနဲ့ထပ်သိလို့မရဘူးလားရတယ်ရှေ့ဟာမရှိတော့ပါဘူးတကယ်တမ်းကရှေ့ဟာနောက်ကသိသိနဲ့ရှေ့ဟာဖြစ်သွားတဲ့သိအခြေအနေကိုနောက်ဖြစ်တဲ့သိကသုံးတတ်လို့မရဘူးလားရတယ်ဒါအလွန်ကြီးကျက်တဲ့ပြည့်စုံပါလို့ဆိုနိုင်တယ်ပေါ့เนาะသဘောပေါက်လားမသိဘူးเนาะအဲ့လိုပဲဦးရင်တို့ကြားရတာဒီနဲ့ပတ်သက်ပြီးတော့ဖြစ်ခဲ့တဲ့အတွေ့အကြုံတွေနဲ့ပတ်သက်ပြီးတော့အနာဂတ်မြောင်းမှန်းချက်တွေနဲ့ပတ်သက်ပြီးတော့ဒီထဲမှာအတွေ့အကြုံတွေကအကြောင်းအလျော်ဆိုတာပေါ့ဖြစ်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 နေတာတွေကိုမရှိဘူးလားရှိတယ်အဲ့ဒီအတွေ့အကြုံတွေကိုလည်းမလုပ်ရမှာတော့သိစရာတွေနားလည်အောင်လုပ်ရမယ့်အရာတွေလို့သဘောထားရဟုတ်လားအဲ့တော့ဦးဇင်းတို့ဝင်လေထွက်လေကိုစင်မရှိကြတဲ့ပုံပုံများမလုပ်ရမှာတော့အခုပြောတဲ့ကြားတာရယ်ထိတာရယ်တွေးတာရယ်အဓိက၃ချက်ပေါ့နော်အဲ့ဒါကိုသင်ရှားရသင်ရှားရလိုက်လိုက်ပြီးတော့သိနေရမယ်။သိပြီးရင်ထားခဲ့ဖို့အလွန်ရည်ကြီးတယ်။သိပြီးသားကိုပြန်မတွေးနဲ့။သိပြီးရင်ထားခဲ့ပါ။သိကြရတဲ့အရာနဲ့တလဲတဲ့ဖြစ်နေတယ်။မဖြစ်သေးတာကိုလည်းကြိုးပြီးတော့ဒီထဲကပုံမဖော်နဲ့။မဖြစ်သေးတာကိုလုံးဝစိတ်ဝင်စားနဲ့။ဟုတ်လား။လုံးလုံးတဲ့ဖြစ်နေတာကိုပဲအဝင်ဝင်ကြဖြစ်အောင်သိတည်နေအောင်ကြိုးစား။ဒါကလည်းပဲအလေးအကျင့်များမှကျွမ်းကျင်သွားမယ်။ကိုယ့်အကိုလုံကြည်မှာပဲကိုယ့်အကိုလုံတတ်မှာဒါသူများကကြွကျင်အောင်လာပြီးတော့သင်ပေးလို့မရဘူးဘလို့လုံးရတယ်ဆိုတဲ့နည်းလမ်းကိုပဲပြောနိုင်တာတကယ်လက်တွေ့လုံးရတဲ့အခါကျတော့ဘယ်လိုလုံးရလဲကိုယ်ပဲလုံကြည်ရတာကိုယ့်အကိုလုံရင်းနဲ့ပဲဟာဘလို့လေးရအင်ပြေတယ်ဘလို့လေးရမပြေဘူးဘယ်ဟာလမ်းကြောင်းတည့်တယ်မတည့်ဘူးကိုယ့်အကိုပဲနားတယ်ပေါ့ပါအဓိကကတကယ်လုံကြည်ဖို့ပဲလုံတဲ့အခါမှာလည်းပဲယုံကြည်မှုချက်ချက်တန်တာတရားတရားချက်ချက်တန်တယ်နဲ့တိတိမိမိလုံလဝရိယနဲ့တကယ်လုံဖို့နောက်တစ်ခုပြောရင်တော့တကယ်လုတ်တဲ့အခါပါလေ။တက်ကိစ္စလေးလေးစားစားဂယုစိုက်ပြီးတော့ပုံတော်ပြောပေါ့ပေါ့ရုံရုံမလုပ်ရဘူးတဲ့။လုတ်တဲ့အချိန်လေးမှာအချိန်တိုးရင်တိုးပါစေ။လုတ်တဲ့အချိန်လေးမှာပါတော့ဒါကိုလေးလေးစားစားတကယ်တန်ဖိုးရှိတဲ့အလုပ်စိတ်တွေကတကယ်တန်ဖိုးထားပြီးတော့မျက်မျက်နှုံးတို့ဒီအလုပ်ကိုပါတော့တန်ဖိုးတရာလေးလေးစားစားရိုးရိုးတည်တည်လုပ်ရမယ်။ပြီးရင်ပါလေဆွေးဆွေးမြင်းမြင်းလို့ရမယ်เนาะယူတီယူယူတီတီလို့ရမယ်ဆွေးဆွေးမြင်းမြင်းလို့ရမယ်ဒီလိုများတော့ပြန်သင်ပေးတယ်ဒါလည်းတော်တော်အရေးကြီးတယ်လို့ထင်တယ်ဆောက်ခပ်ပေါ်ပေါ်လှုပ်လို့ရှိရင်ခပ်ပေါ်ပေါ်လှုပ်တဲ့လှုပ်တာနဲ့တန်တဲ့အကျိုးရတာပဲထွက်လာပါเนาะအဲ့လိုဆိုလို့ရှိရင်တရားရဲ့ပုံမှာတော့ကြာလေဩဘာမှလည်းသိမ့်ဆိုးအောင်ဆိုတာမျိုးတွေဖြစ်လာတတ်တယ်ဒါမကောင်းဘူးပါเนาะဟိုလှုပ်တော့ကခပ်ပေါ်ပေါ်လှုပ်တဲ့အခါကျတော့တည်တည်တည်တာကိုကြီးကြီးနဲ့နဲ့ပြပြသားသားမသိရဘူးတော့မလှုပ်ဘူးလားဆိုတော့လည်းမဟုတ်ဘူးလှုပ်နေတယ်ကောင်းကောင်းလုပ်တာလားဆိုတော့လည်းကောင်းကောင်းလုပ်တာမဟုတ်ဘူးအဲ့တော့ပြီးပြီးပြင်းပြင်းမလုပ်တဲ့အတွက်ကြောင့်လုပ်ငန်းကြီးကအိမ်မျက်နှိုးစရာမရှိသလိုဖြစ်တယ်ဟုတ်လားဒါကြောင့်ဘလို့လေးပဲလုပ်လို့လုပ်တဲ့အချိန်လေးမှာဘလို့လုပ်ဖို့လို့တော့ဂယုတစိုက်အလေးအနက်ထားပြီးတော့လုပ်ဖို့လိုအပ်တယ်ဟုတ်လားဟောစိတ်ဆိုတာကအမြဲတမ်းအတက်အချာရှိတယ်လို့ဦးဇင်းဆိုရင်လည်းလာကြတာကတော့တကယ်သရဝရိယနဲ့လုပ်မယ်ဆိုပြီးတော့လာကြတာပဲသာအခွင့်အရေးကြီးပဲကိုယ့်အကိုပဲဆန်ပြီးယူလိုက်တယ်အိမ်မာနေတာနဲ့ဆိုင်ဒီလာလောက်တာကအများကြီးထိရောက်တယ်ဆိုတော့လာလုပ်ရတာပဲဘာမှကျန်တာဘာမှပူကြအောင်လဲဒီအလုပ်ကိုပဲတလက်ဆက်လုပ်သွားပဲအိတ်ကအောင်မှကိုဆောင်ရွက်ကြမလို့ဒီခုနှစ်ရလုံးလုံးကြီးကိုရာတကယ်တရားတရားရှိမယ်ဆိုရင်မအိဖဲနဲ့လုပ်မယ်ဆိုတော့လုပ်လို့ရတယ်ကျန်တဲ့ကိုယ်ခန္ဓာဝေယဝိသဘာမှကိုကိုယ်တိုင်ဆောင်ရွက်ကြမလို့ဆိုလိုတာသာယဝိညာဉ်ဘာကြီးအကုန်ဝစပြီးတော့ဘာမှအဲ့ဒါကိုစဉ်းစားမယ်ဆိုရင်မစဉ်းစားမယ်ဆိုရင်မစဉ်းစားလို့ရတယ်ဆိုလိုတာကတလျှောက်လုံးတတန်နဲ့တစိမ့်သေးဒီဥစ္စာကိုလုတ်သွားမယ်ဆိုရင်လုတ်နိုင်တဲ့အခွင့်အရေးမရှိဘူးလား
ကြည့်တယ်ဒါပေမဲ့တကယ်လက်တွေ့ကြတော့အဲ့လိုကြီးလုံးချနိုင်လားဆိုတော့မချနိုင်ဘူးအမျိုးမျိုးဖြစ်ပေါ်လာတဲ့စိတ်တွေရဲ့အနေအထားကိုဒါကဓမ္မလို့ရှင်းလို့မတွန်းလန့်နိုင်ကြဒါကိုလည်းပဲပြင်လို့ကနားလေပါတယ်ဟုတ်လားသို့တော်လည်းပဲကိုယ့်ရဲ့စိတ်ကိုနော်ပြန်ပြန်ပြီးတော့စစ်ဆေးပြီးတော့တော့ကြာမသွားအောင်သာသာရအည်သေးကြွကြမသွားအောင်တော့ထိမ့်ဖို့သိမ့်ဖို့မလိုဘူးလားလိုတယ်။တရားတစ်ထိုင်နဲ့တစ်ထိုင်တောင်မှနော်အရာသာခြင်းရောသိဖို့မြင်ဖို့ခြင်းရောအာထုဝါဒခြင်းရောမတူရဘူးလေ။ဘာလို့မတူတာလဲ။အကြောင်းတရားမတူလို့ပေါ့။ဘလို့သိနေလုံနေတာလို့ဘလို့ခံယူခြင်းနဲ့လုံနေတာလို့ဘလောက်လုံနေတာလို့ဒါတွေပေါ်မှာမူတည်ပြီးတော့ကိုဘလောက်သိမလို့ဆိုတာကဖြစ်လာတာ။ဟုတ်လား။ဒါကြောင့်မနေ့ကမှအရှင်လူလေးဦးဇင်းပြောတယ်နော်။အညနေခင်းမှာညတိုင်းတရားပွဲတွေကဥပမာပေးထားလိုက်တဲ့ခါကျတော့၄နာရီနဲ့၅နာရီတရားဟောမှာတရားဟောတော့အရှိကြီးဟောဘူး၄၅မိနစ်လောက်မိနစ်၅၀လောက်တလောက်ပဲဟောမယ်ညလည်းဟောရအောင်လို့ဆိုတော့နည်းနည်းဒါမဲ့သူရင်းချကြဒီတရားမောနာလုပ်ငန်းနဲ့ပတ်သက်တာလေးတွေကိုပဲရွေးပြီးတော့ပြောမင်းရွှေပြီးတော့ပြောတော့သိနေတာအဓိကကတော့ယောဂီတို့ရဲ့စိတ်ဓာတ်အားကျမသွားဘူးအဓိကဒီကြီးမြတ်တဲ့အလုပ်ဆိုတာကဒီစိတ်ဓာတ်အားနဲ့ပဲပေါင်းကြရတာဟုတ်တယ်မဟုတ်လားဒီစိတ်ခွန်အားနဲ့ပဲသွားကြတာသူတချင်းတတဝရိယတတိသမารိဉာဏ်ဒီခွန်အားကြီး၅မျိုးနဲ့ပဲဒီလုံငန်းကိုလက်ပတ်အောင်ကြိုးပမ်းကြတာနော်ဒါကြောင့်အခုအဲ့ဒါကိုပြောပြတယ်အဲ့တော့လောလောဆယ်အခုဗာလေးပြောနေတော့ဆိုတော့နော်အစာလုံးနေမှုလို့ဘလိုလေးလောက်ရတယ်ဆိုတာလေးကိုပြောပြနေတာဒါကစာအုပ်ထဲမှာလည်းရေးထားတာဖြစ်တဲ့အတွက်ကြောင့်ဒီလောက်ဆိုရင်ပြည့်စုံမယ်လို့ထင်တယ်နော်မရှင်းလို့ရှိရင်စာအုပ်ကိုမှတ်ကြည့်ပါအဲ့ဒါမှမရှင်းသေးဘူးဆိုရင်ဒါတချို့အတွက်ကြီးရတာပေါ့နော်။ဟောဦးဇင်းတို့ဟောတွေ့ရမယ့်အခြေအနေမှာလာပြီးတော့မေးလို့ရတယ်။အစင်မကြည်တာကြီးကိုအစင်မကြည်တဲ့ထိုင်ထားပြီးတော့ဒီတန်းကြီးသွားမနေနဲ့။ဟုတ်လား။တကယ်လို့အစင်မကြည်တစ်ခုခုဖြစ်တယ်ဆိုလို့ရင်လာပြီးတော့မေးလို့ရတယ်။အကူကြီးတောင်းလို့ရတယ်။အကုန်လုံးအစင်ပြေအောင်လုပ်လို့ရတယ်။ဟုတ်ရဲ့လား။ဒါကအစင်မကြည်များရှိခဲ့တဲ့ရှိတော့ဆိုဆိုကြီးပဲပြီးတော့ပြောတာအဲ့လိုလည်းပဲဖြစ်မယ်တော့ဖြစ်เสียအကြောင်းတော့သိပြီးတော့မရှိပါဘူးနော်တက်ပြီးတော့ပြောနေတာကဘာတော့ဆိုတော့ဒီလုပ်ငန်းရဲ့နော်အကျိုးကျေးဇူးနော်ဒီလုပ်ငန်းကိုမလုပ်လို့ရှိရင်အကျိုးမဲ့ဖို့ဆိုတာလေးကိုသတ္တရာတရားဝိရိယတရားစတန်တွေကိုကြီးဝဲခြင်းနဲ့ဦးဇင်းနဲ့ပြောပြမယ်ဘာလို့ရှိခံပြီးတော့ပြောရင်တော့ဆိုတော့ကိုရင်တို့မဟာပိဋကတာနာသုတ္တန်ကြီးရဲ့အခွင့်အဋ္ဌကထာကိုခြေခံပြီးတော့ပြောခြင်းလက်အခုတရားအထုတ်ကြတဲ့နိလန်းကမဟာပိဋကတာမဟာပိဋကတာနာသုတ္တန်ကြီးမှလာတဲ့နိလန်းနေပဲဟုတ်လားအခုယောဂီတို့ဦးဇင်းတို့ပြောနေတဲ့အထုတ်နေတဲ့နိလန်းဟာဘာနိလဲလို့မေးရင်ပိဋကတာနိလို့ရေရုံဝန်ကပြောရမယ်ပေါ့မဟာပိဋကတာနာသုတ္တန်မှလာတဲ့နိတိုင်းတသွေမတင်ဒါပြောတာပါပဲဟုတ်လားအဲ့တော့အဲ့ဒီသုတ္တန်မှာဒီတော့ကြောင့်မြတ်စွာဘုရားကကုထုတိုင်းကမသဓမ္မဒီဝံရွာကြီးမှာဟောရတာ။ဘာကြောင့်အဲ့ဒီမှာမြတ်စွာဘုရားဟောရတာလို့ဆိုတော့အဲ့ဒီနေကုန်းရွာမှာနောက်အဲ့ဒီကုထုတိုင်းအဲ့ဒီအနီးဝန်းကျင်မှာနေတဲ့လူတွေရဲ့အခြေအတွေ့ကမြင့်မားလို့သိနိုင်စွာလဲမြင့်မားတယ်။ဒီသတိပဋ္ဌာန်တရားနဲ့ပတ်သက်ပြီးတော့သူ့မှာအတွေ့အကြုံတွေကလည်းအများကြီးရှိတယ်။ဒါကြောင့်မြတ်စွာဘုရားဒီတရားဒီမာသတိပဋ္ဌာန်တော်တုတ်တန်ကြီးကိုအဲ့ဒီနေကုန်းမှာဟောတယ်အဲ့ဒီတရားနဲ့ပတ်သက်ပြီးတော့ဒီဒီကုန်းရွာမှာရှိကြတဲ့ဒကာတော်မတွေကဒီသတိပဋ္ဌာန်တရားနဲ့ပတ်သက်ပြီးတော့အခုယောဂီတို့ကြိုးစားအထောက်ကြမဲ့ဒီနိလန်းနဲ့ပတ်သက်ပြီးတော့သူတို့ဘလောက်ကျွမ်းကျင်နေတယ်လဲသူတို့ဘလောက်အလေးနဲ့စားတယ်လဲဆိုတာဒီကိုပုံပေါ်အောင်နော်အဲ့ဒီဖြစ်အဲ့ဒီရွာအဲ့ဒီအနေသားအဲ့ဒီလူတွေရဲ့အကြောင်းအရာလေးကိုထည့်ပြီးတော့ရေးပြထားတယ်အဲ့ဒါလေးကသိမှန်သားတွေကောင်းတချို့တရားတွေထဲမှာလည်းဥရင်အဲ့ဒါလေးကိုအဓိကထားပြီးတော့ဟောဖို့ပါတချို့လည်းပဲကြားဖို့မယ်ပေါ့နော်အဲ့ဒီကမ္မတဓမ္မဒီဝိရောမှာရှိရတဲ့ဒကာဓမ္မတွေကအချင်းချင်းပြောင်းလဲတရားနော်တွေ့ကြတဲ့ဂျုံကြတဲ့အခါမျိုးမှာသဘွေလန်းသမင်းဂျုံလို့နော်ရေခတ်တဲ့နေရာမျိုးမှာနော်လမ်းဆောင်ရင်အမျိုးမျိုးပေါ်လေးတွေ့ကြဂျုံကြတဲ့အခါမှာတရားကိုတရားမေးရတယ်ဘလို့မေးတော့ဆိုတော့ဒီသတိပဋ္ဌာန်တရားနဲ့ပတ်သက်ပြီးတော့ဘလောင်မြတ်အာထုတ်ဖြစ်တော့တရားနဲ့တရားတွေ့ရင်အဲ့ဒီဟာကိုမေးဒီတရားကအာထုတ်ဖြစ်ရလားအဲ့လိုမင်းလို့ရှိရင်တချို့လည်းပဲအထုတ်ဖြစ်တယ်ပေါ့တချို့ကြတော့လည်းအာမထုတ်ဖြစ်ဘူးပေါ့အကြောင်းမျိုးကြောင့်အာမထုတ်ဖြစ်ဘူးဟုတ်လားအဲ့လိုမျိုးအထုတ်ဖြစ်တယ်အာမထုတ်ဖြစ်ဘူးလို့အဖြေမျိုးမျိုးရလာတဲ့အခါမှာ
အာမတုဖြစ်ဘူးဆိုတဲ့ပုံကိုယ်လေးကိုကြတော့သူတို့ကကဲ့ရကြတယ်အာထုဖြစ်တယ်ဆိုတဲ့ပုံကိုကြတော့ချီးမွမ်းကြတယ်အဲ့ဒါကဲ့ရတာကိုသူကစကားလေးနှခွန်ပြောတယ်ချီးမွမ်းတာကိုကြတော့စကားသုံးခေါင်းနဲ့ကြောက်တာလေအဲ့ဒါလေးကသုံးသုံးသင်းသားတွေကကောင်းတယ်အဲကြောင့်ဒါလေးကိုဥစဉ်ကစာလေးတစ်ခုအနေနဲ့တောင်းရေးခြင်းတော်တော်ကောင်းပါတယ်ဒီတရားကိုအာထုဖြစ်ရလားလို့မေးလိုက်လို့တကယ်လို့အာမတ
วิจันตาปฐมาเปียร์เสกาทีละทุวัดจิวิจันตวัดเป็นอิจิวิจันเป็นสิ่งต่างเงี้ยดีทีละทุยงชาเสสุเวกาลิสวาเป็นยังเป็นสิ่งต่างเงี้ยงเสียกาลิสเสสุเสียกาลิสลูกโจราเลยพระพุทธตรีพันธ์เดียอมตุเดือดูเป็นบัวกับงเสียกาลิสเสสุเสียกาลิสลูกโจราแล้วก็น่าจะเห็นเนาะแต่เมื่อตั้งแต่นิชาบีโรก็ว่าล่ะสิมาเหรอเขาเด็ดที่พิธันเดียร์ละอามาชกูเชียนเนาะรู้รู้เว็บที่พี่ตุ้ยบอกว่าช่วงเช้าเดียร์สักสุขยามยาละเช่นเดียวพับลูโร่ตอนที่เก่งบีโรนี่ได้พบกูยังสิ่งละเงินน้อยหมู่ลีชอบยนี่ตัวไปเส้นดำมันเงินหมู่ลีชอบยนี่ตัวไปแล้วเงินน้อยเนี่ยสิแล้วเส้นดำมันสิ่งเดียวสิตัวไปลูฮารีโร่ช่วงแม่หมู่ยาละมันจีนน้ำหมู่โตตาอามันเดียกุมตีมุโมฮะเชื่อมใจเนี่ยมานะนับมานาโดเรวันโดเรไอตามิสริยาเนื้อจีวาเวทับอินทรุตีบาลนับสิ่งกูเนี่ยมเช่นสีเลยทีนี้อาจารย์จงชาสสุภเวสิจฉีนีเรวะนะถ้าเกิดตรีบินันเดียกุอามตุกุชวยริบโกุยสิฮะที่จงชาสสุภเวกาวเนี่ยเนธาเตมิวมิวเนโนโยมิวเนเมบุตัววัดเช่นเช่นเมตุโมโดราเช่นเช่นเมตุโมนิมิตยพวสัตตริมบาญญามบาเวเนพิสดุจินีบิโรบามาติเนนาเลมุมชีเวเนตเกอตเชนเลสุยุมะชินีเรชินะญิมโยจีบ่เนาะตะกองมะล่ะอะกาโหถ้าจังตรีกินบิโรณีเดอฉินะฉินะมายุนชาสะสุภเวใต้อเนทาจีผิดเนเลสุราโกนาเลมัยเนาะဟုတ်တယ်မဟုတ်လားဒါကြောင့်တတိกินบิโรณีเดปุคคุเยโกဟာยุนชาเสียสะสุเสียกาวเนလို့ပြောတာแต่การมาดูยินดูดาราดูโลกมาเนี่ยโตมาเนี่ยชุดได้บีโร่ที่ได้เอาตั้งใจเลยชุดมาเลยมาเดียร์อะไรญาติเล่าเจริญญาเมฆเจดีอะไรมีอยู่ตัวลูกเองอ๋อที่ลูกสิบไปย้อนเรียนฟังไม่ได้เลยเพราะชุดลูกต้องเจอจะทำชีวุล่ะเนาะกูมาเลยเว้ยที่เกิดในเด็กมาแต่เราจีนยังยินยี่มาเชื่อองค์ดาวมาไอ้ที่สิบเนี่ยแต่เช้าเช้าลูกเจ้าลูกยาเลยยินดูเนี่ยสิบเด็กเราเลยว่าที่มีเกณฑ์ที่เกณฑ์เนี่ยชื่อเรื่องโลภะจู่ๆเว้ยเนาะช่วยมาดูโลภะจริงๆจู่ๆมโหฬารเลยกูว่าโลภะขึ้นนี่แหละมโหฬารมันลุกได้อยู่มโหฬารมันเผาได้อยู่ถ้ามันมโหฬารลุกขึ้นเผาไปด้วยอาชีกันนี่บาลีขึ้นเนาะขึ้นนี่แหละดีแท้มาตูไม่จี้ดีลูกกูตัวว่ามโหฬารนี่เนาะลุกออกเผาออกไม่ต้นนี่ล่ะบ่ตัวป่องน่ะไม่ได้เนาะမျိုးนี่เนี่ยเนาะบาขึ้นนี่โดขึ้นนี่เลยบ่ไอ้ลูกก็โทษขึ้นล่ะแหละหาตัดแต่อาชีพที่เราไม่อยากได้กูย้ายแต่แต่อาชีพที่เราไม่อยากรู้ชั่วแล้วไปอเมริกาตัดเตียที่โดนาสู้ราชีกูโดนาก็อ้าวจริงไม่จีบไปเลยไอ้นี่อนิจจังที่ย้อนနိုင်จีจีနေတော့လေအမှန်ပဲဟောမီးတော့ကြီးတေးလေးရတော့မဖြည့်စည်းနိုင်ဘူးသို့တော့အကြီးဖြစ်သွားပြီဆိုတော့အများကြီးဖြည့်စည်းနိုင်တယ်သို့တော့ဒီမီးတေးလေးကလောင်စာအာညာအကြောင်းကြီးဆုံးသွားမှာဆိုတော့ပြောလို့ဖြည့်စည်းနိုင်ဆုံးကြီးတဲ့မီးတော့ကြီးဖြစ်မသွားနိုင်ဘူးလားအဲ့ဒါကိုပြောတယ်နော်အတော့ကိုကအရန်ဆိုးသွမ်းတဲ့စိတ်ရှိတဲ့လူတွေကိုကြတော့အာဒီလူတွေရဲ့စိတ်ကညွန်စရာကောင်းလိုက်တာလို့ပြောရနော်အဲ့လိုဆိုအဲ့ဒီညွန်စရာကောင်းတဲ့စိတ်အနေအထားမျိုးလေးကြီးခံနေတဲ့ကိုမောင်ဖြစ်နေတာရှိဘူးလားရှိတယ်ဟောအဲ့ဒါကိုပြောတာနော်ဒါကြောင့်သူတို့ပြောတဲ့စကားကတမင်နှိမ့်ချပြီးတော့ပြောတယ်လို့မဆိုနိုင်ဘူးတတိကင်းပြီးတော့နေတဲ့ဒီပဒံတည်းအာထုတ်တဲ့ပုံကိုဘယ်လိုပြောတော့တင့်ဘဝဟာညွန်စရာကောင်းလိုက်တာတင့်ရဲ့ရှင်းတတ်မှုဟာသတ္တုစရာကောင်းလိုက်တာလို့ပြောတယ်တဲ့ဒါတစ်ချက်ကဲရတာပေါ့နော်နောက်တစ်ချက်ကဘာပြောတော့ဇီဝမာနပိတွမတသတိသာတွန်တင်ဤဇီဝိတအသက်ရှင်တန်ခြင်းသည်တွန်တင်ဒီဇီဝမာနပိအသက်ရှင်လျက်ရှိနေပါတော့လည်းပဲမတသတိသာလူသေးနဲ့လားတူတယ်လို့ဒီလိုပြောတယ်ဆိုလိုတာကသတိပဋ္ဌာန်တရားကိုအမှတ်ဘယ်နဲ့နေတဲ့ပုဂ္ဂိုလ်မင်းဟောတော့ကွာရှင်လျက်နဲ့ပြေးနေတာပါပဲလို့ပြောတာပါပဲနော်သူကတော့ရှင်နေတယ်ဒါပေမဲ့တကယ်တကယ်အနှစ်သာရအဖြစ်တော့တော်တော်များများကြီးသွားမှုမရှိတဲ့အတွက်ကြောင့်သိဆုံးနေတဲ့အနေအထားမျိုး
အစရာမလို့တပင်တပင်ပြေးသွားပြီဆိုရင်ဘာဖြစ်မလို့ဒီပြင်းနဲ့ဟိုချောက်ပြီးတော့နောက်ဆုံးเนาะအကုန်လုံးမြေခပြတ်ဆုံးသွားတယ်ပေါ့ဟုတ်လားအဲ့လိုပဲသတိပဋ္ဌာန်တရားကိုအမထုတ်ဘူးဒီခန္ဓာရဲ့အကြောင်းကိုမမကန်ကန်သိအောင်မကြိုးစားဘူးဆိုတဲ့ပုံပေါ်နေတာသူတို့ရဲ့ဘဝမှာနှစ်တာရာအဖြစ်တုတ်တက်ချင်းကြီးသွားခြင်းမရှိဘူးဟုတ်လားဘဝဥဒ္ဒါတွေပဲတုတ်တက်ကြီးသွားလာတာပဲရှိမယ်ဟုတ်ဒါကြောင့်ပရိပဒံတရားအမထုတ်ပဲနဲ့တည်ကင်းပြီးတော့နေတဲ့ပုံကိုယ်တွေကိုဘယ်လိုပြောတော့ရှင်လျက်နဲ့သိနေတဲ့သူလို့ပြောတာနော်တုတ်တက်ချင်းကြီးပွားခြင်းမရှိဘူးတုတ်တက်ကြီးပွားတယ်ဆိုတာဒီနေရာမှာစိတ်မှန်တဲ့တုတ်တက်မှုကြီးပွားမှုကိုပြောတာအကျန်နဲ့နော်ဆွေမျိုးတို့ရဲ့တုတ်တက်ကြီးပွားမှုဥစ္စာပစ္စည်းတို့ရဲ့တုတ်တက်ကြီးပွားမှုဘုံပက္ခသနာတို့ရဲ့တုတ်တက်ကြီးပွားမှုအာဒါတွေမရှိဘူးမဟုတ်ရှိတယ်ဆိုတော့အဲ့ဒါတွေကအပြောပါလောက်ဘူးလို့မြတ်စွာဘုရားဆိုတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒါတွေကအိဋ္ဌမျိုးတွေပဲလေပြောလည်းပြီးသွားရောဘာမှဖတ်တင်တာမဟုတ်ဟုတ်လားဘောခန္ဓာကြောင့်မမှန်ကန်ကန်သိအောင်ကြိုးစားအထုတ်တဲ့လုပ်ငန်းကတော့ပြီးပြီးတော့လုပ်ငန်းမျိုးမဟုတ်ဟုတ်လားနောက်ဆုံးမပြည့်မစည်အမြဲတည်ရလို့ဆိုတဲ့နိဗ္ဗာန်ချမ်းသာကိုရဖို့အတွက်အများကြီးတွန်းအားပေးနိုင်တဲ့စွမ်းရည်တတိအနည်းဆုံးရှိနေတယ်ဟုတ်ရဲ့လားဒါကြောင့်ဒီသတိပဋ္ဌာန်တရားကိုအထုတ်တဲ့ပုဂ္ဂိုလ်ရဲ့ဘဝရှင်သန်မှုအပြည့်အဝရှိတယ်၊တုတ်တက်မှုအပြည့်အဝရှိတယ်။သတိပဋ္ဌာန်တရားအထုတ်တဲ့ပုဂ္ဂိုလ်ရဲ့ဘဝဟာတုတ်တက်မှုမရှိဘူး။ဒါကြောင့်ရှင်လျက်နဲ့ပေနေတဲ့လူလို့ဒီလိုပြောရတယ်။ဒါလည်းပဲပြီးတဲ့လို့နားလည်နိုင်တယ်ထင်ပါတယ်နော်။အဲ့တော့သူတို့တသက်မဲ့ရှုံချပြီးတော့အပူနဲ့နာအောင်ပြောတဲ့စကားမျိုးမဟုတ်ဘူး။တကယ်တွေးကြည့်တော့လည်းပဲတွေးကြည့်တဲ့အချိန်မှမနေဘူးလား။ပါနေတယ်။ဒါကြောင့်ပြီးကင်းပြီးတော့နေတဲ့အချိန်မှာငါဘောဟာကျွန်ကြားဆက်ဆုပ်ပွဲကြီးပါလားလို့တွင်းပြီးတက်ဖို့လိုတယ်ပေါ့နော်။ပြီးကင်းပြီးတော့နေတိုင်းနေတိုင်းငါဟာရှင်လင်းနဲ့သိနေတဲ့ဘောပါလားလို့တွင်းပြီးတက်ဖို့လိုတယ်။ဒါကဒီလုပ်ငန်းရဲ့တန်ဖိုးကိုတနည်းတစ်ပုံအားဖြင့်နားလည်ပြီးနားလည်မှုရှိသေးဖို့ဒါလေးကိုပြောပြတာဟုတ်လား။ဒါကအမနုဖြစ်ဖို့ဆိုတဲ့ပုံကိုယ်တွေကိုကဲရတဲ့စကားနှခေါင်။နောက်အာထုဖြစ်တယ်ဆိုတဲ့ပုံကိုယ်တွေကိုကြတော့ချီးမွမ်းနေတယ်ဘလို့ချီးမွမ်းလို့ချီးမွမ်းတာကြတော့သူက၃ခွန်းတောင်ပြောထားတယ်တော်ဝဇီဝိတံသူဇီဝိတံတော်ဝသိဇီဝိတံသက်ရှင်တဲ့ခြင်းသည်သူဇီဝိတံကောင်းသောအသက်ရှင်တဲ့ခြင်းပဲရတော်လိုက်တာမင်းသူဖြစ်ရကျွတ်လိုက်တာလို့ပြောတာပါပဲနောက်တတိကလေးနဲ့နေရတဲ့ပုဂ္ဂိုလ်ကိုအဲ့လိုပြောတာနော်တတိထားပြီးတော့နေတဲ့ဒီမြင့်မြတ်တဲ့အကျင့်ကိုရှင်သုံးဖြစ်တယ်ဆိုရင်ကိုယ့်ဘဝမှာဗာလဲကောင်းသောရှင်တဲ့ခြင်းဖြင့်ရှင်သန်နေတာတတိနဲ့မတူဘူးစဉ်းစားရရရှိတာကလူတစ်ယောက်တည်းကိုပဲတော့ညွန်ကြာကောင်းတဲ့အနေအထားမျိုးရှိနိုင်တယ်လို့ညံ့လို့ကြာကောင်းတဲ့အနေအထားမျိုးလည်းရှိနိုင်တယ်။ရာသောဖြစ်တဲ့ကဓမ္မတို့ဦးကျင်တို့ပုထုရှင်တွေရဲ့အနေအထားမျိုးကအဲ့ဒီလိုတွန်တွဲပြီးတော့နေရတာပါပဲ။တော့တတိမိကြည့်တဲ့အချိန်တိုင်းအချိန်တိုင်းမှာခုနပြောလိုညွန်ကြာဆက်ဆုပ်ွယ်အနေအထားဖြစ်တယ်ပေါ့။တတိရှိနေတဲ့အနေအထားတိုင်းအနေအထားတိုင်းမှာကောင်းသောရှင်သန်မှုဖြစ်နေတယ်ပေါ့။ဟုတ်လား။ဒါကြောင့်တတိတစ်ချက်ထားလိုက်တယ်ထားလိုက်တိုင်းကိုဟာစိတ်မှန်တဲ့ချီးမွမ်းတိုင်းချီးမွမ်းမှုကိုခံယူနိုင်တဲ့ပုဂ္ဂိုလ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်နော်တောင်းတော်ရှင်သန်ခြင်းဖြင့်အသက်ရှင်ရတဲ့လူနော်လူဘဝမှာလူဖြစ်ကျွတ်တဲ့ဆိုတဲ့ပုဂ္ဂိုလ်ပေါ့ဟုတ်လားဒါကြောင့်ကျွန်တော်ပြတဲ့ဘောပြောဒီစကားလေးကလည်းပဲအများကြီးအတင်းနဲ့ထားပြီးတော့စဉ်းစားကြရအလွန်ကောင်းပါလေတတိလေးထားပြီးတော့နေတိုင်းနေတိုင်းတိလာနဲ့လည်းပြည့်စုံတယ်လို့ဆိုရတယ်သတ္တမာရီနဲ့လည်းပြည့်စုံတယ်လို့ဆိုရတယ်ပညာပြည့်စုံကျူးစာအထုတ်နေရတယ်ရောက်တယ်တွေ့ကြောင်ပညာသိက္ခာပညာသာသနာကိုရှင်းသုံးတယ်လို့လည်းဆိုရတယ်တိလာသမารီပညာဆိုတဲ့အလွန်မြင့်မားတဲ့လုပ်ငန်းကိုတကြိမ်တည်းအကျုံးဝင်သွားအောင်ရှင်းသုံးရရောက်တဲ့တွေ့ကြောင်ဒီတတိထားနေတဲ့လုပ်ငန်းပြင်လောက်လူတယောက်ကိုမြင့်မြင့်မှုရှိသွားကြတာဒီပြင်လုံးမရှိနိုင်တတိရှိတိုင်းတတိရှိတိုင်းမှာတိလာရှိရနော်ဟုတ်တယ်မဟုတ်လားသိလားနော်ဒါကြောင့်ကျွန်တော်အမြဲတမ်းတရားအထုတ်နေတဲ့အချိန်မှာပြောလို့ပြောတာရှိရည်ဝိဝိတော်များကြီးပြောတဲ့စကားကိုပဲအတူယူပြီးတော့ပြောတာပါ။အဲထိတာကိုသိနေတဲ့အချိန်မှာကာယကတောင်းကျမ်းမှုဝစီကတောင်းကျမ်းမှုမရှိတဲ့တွဲကြောင့်သီလသိက္ခာသီတာသနာပြည့်စုံတယ်လို့ပြောရရအဲ့လိုအမင်းရှိတယ်။ထိတာကိုသိနေတိုင်းသိနေတိုင်းမှာမနောကတောင်းကျမ်းမှုမရှိလို့တမာတိသိက္ခာတမာတိသနာပြည့်စုံတယ်လို့ပြောရရအဲ့လိုအမင်းရှိတယ်။ထိတာကိုသိနေတိုင်းသိနေတိုင်းမှာရုပ်တဲ့နံတဲ့သဘောဝတရားကိုသိနေတဲ့တွဲကြောင့်ပညာသိက္ခာပညာသနာနဲ့ပြည့်စုံတယ်လို့အဲ့လိုပြောတယ်။ဒါကိုလုံနေတဲ့အလုတ်ရဲ့တံခိုးကိုလည်းနားလည်ဖို့တော့လိုတာပေါ့တံခိုးကိုနားလည်မှလည်းပဲပူပြီးတော့နှမိုးစားရအောင်မှသိမှာကိုဟုတ်လားဒါကြောင့်ကမတဓမ္မဏီကုန်းရောင်မှာနေရတဲ့ပုဂ္ဂိုလ်တွေကသတိပဋ္ဌာန်တရားကိုအထုဖြစ်တယ်ဆိုရင်ဘာလဲတော့သိရဲ့ရှင်သန်ခြင်းဟာအလွန်မြင့်မြတ်တဲ့ကောင်းမွန်တဲ့ရှင်သန်ခြင်းပဲတဲ့အသက်ရှင်ရတာရှင်ရာကျိုးနှက်လိုက်တာလို့ဒီလိုပြောတယ်ဒါတစ်ချက်နော်
ောက်တစ်ချက်ရှင်းမလာကြတော့ဘယ်လိုပြောလို့တောနာမမနုဿတံပတ္တံဒီစကားလေးကတော့အများကြီးပြောကြကောင်းတောနာမမနုဿတံပတ္တံတွန်တင်တည်တဲ့မနုဿတံလူဖြစ်သူပတ္တနာမှာရောက်တည်မည်ဤဆိုလိုတာကပရိပဒံတရားကိုအာထုတ်တဲ့ပုဂ္ဂိုလ်တင်အခုမှလူဖြစ်တာလို့ပြောတာဥကြည်မယ်ဆိုရင်ဒီစကားကတော်တော်လေးပဲအာမထုတ်ဖြစ်တဲ့ပုဂ္ဂိုလ်တွေအတွက်နာစရာဆိုရင်နာစရာလို့ဆိုနေတယ်ပေါ့နော်။ဒါကသတိပဋ္ဌာန်တရားအားလုံးမှလူဖြစ်တယ်လို့ပြောတော့သတိပဋ္ဌာန်တရားအာမထုတ်ဖို့ဆိုရင်တော့လူမဟုတ်ဘူးလို့ပြောတာမရောဘူးလား။ဟုတ်တယ်။အဲ့တော့ဒီနေရာမှာလူဆိုတာကလူမြေကမတ္တလူကိုရည်ညွှန်းတာတော့မဟုတ်ဘူးပေါ့နော်။ရည်သွေးရှိတဲ့မြင့်မြတ်တဲ့လူနဲ့တူတဲ့လူကိုသူကရည်ညွှန်းတာပါ။ဟုတ်လား။သတိပဋ္ဌာန်တရားအားထုတ်ခြင်းမှအားထုတ်နေတဲ့အချိန်မျိုးမှာမှသာလေဒီလူဟာမြင့်မြတ်တဲ့လူအကျဉ်းတဲ့ဒီမှာတော့ဘုသူနှစ်ဖက်ကျန်တော့ကောင်းပေါက်နေတယ်။သူ့ရဲ့အင်္ဂါအစ်ပိုင်းနဲ့တော့ပြည့်စုံနေသို့တော့တကယ်မြင်မာတဲ့စိတ်ပိုင်းဆိုင်ရာအည်တွင်းရှိတဲ့လူကြတော့ဘာဟုတ်တော့ဘုရားရှင်တို့ဥမာပြောရမယ်ဆိုရင်ဟိုကြောက်ချင်းတူပေမဲ့လို့မာနာချင်းတူပေမဲ့လို့လက်မပါကင်းတာတွေကြောက်နေသမိုးကုန်းတို့ကာကန်တို့ကထွက်တဲ့အည်တွင်းရှိတဲ့စိတ်နေတဲ့နီးနေတဲ့နဲ့အည်လဲနေတဲ့အဲ့ဒီကြောက်နေတမိုးချင်းတူမလားဘာမှဆိုင်ဘူးနော်ကြောက်ဆိုတဲ့နာမည်ကိုတော့မရဘူးလားလူလဲကြောက်ကိုလဲကြောက်ကြောက်တော့နာမည်တော့ရအောင်ပေါ့တို့တော့အကြည့်သေးချင်းကတော့တခြားစီဒါကြောင့်တို့ကသတိပဋ္ဌာန်တရားကိုအာထုတ်ဖြစ်တဲ့ပုဂ္ဂိုလ်ကမင်းအခုလူဖြစ်ပြီလို့ပြောတယ်ဟုတ်လားဒါကြောင့်လေးနှစ်နဲ့အစတန်းရှိတဲ့လူတစ်ယောက်ကိုဒီနေရာမှာရှင်းညွှန်းတာပါဟုတ်လားအင်းဒါကတို့ရဲ့ရှင်းမွန်းတဲ့စကားနောက်ငါးခုမြောက်ရှင်းမွန်းတဲ့စကားကပါလေတဝိဒါယသမတံဘုဒ္ဓဥပ္ပန္နောဖျားပွင့်လာတာဟာတင့်အတွက်ပွင့်လာတာပါပဲလို့အဲ့လိုပြောတယ်။ပရိပဏ္ဍရာအထုတ်တဲ့လူပြောတာနော်။ဖျားပွင့်လာတာဘာလဲတော့တင့်အတွက်ပွင့်လာတာပါ။တကယ်တမ်းကမြတ်စွာဘုရားရဲ့အစုံမကိုလိုက်နာနိုင်မှဟောကောင်းကျိုးချမ်းသာကိုရမှဖြစ်တဲ့အတွက်ကြောင့်ဖျားပွင့်တာဟာဘုရားရဲ့အစုံမကိုလိုက်နာတဲ့ပုဂ္ဂိုလ်အတွက်သာရင်တန်ဖိုးရှိတယ်လို့ဆိုနိုင်မလား။ဖျားအစုံမကိုမလိုက်နာနိုင်ဘူးတိကုန်တိဘူးဆိုတဲ့ပုဂ္ဂိုလ်အတွက်ဖျားပွင့်တာအခုတည်းမှာအကြောင်းမှုလေ။ဟောအကြောင်းမှုသူဟုတ်လားအဲ့ဒါသတိပဋ္ဌာန်တရားကိုအထုံးမှသာရင်မြတ်စွာဘုရားအထုံးမှကိုလေးလေးနက်နက်လိုက်တာရှင်းသုံးရရောက်တယ်။ဒါကြောင့်အမာဒီနသမ္ပါဒိကသတိတရားနဲ့သုတော်ကောင်းတရားကိုသိအောင်လုပ်ရမယ်သတိနဲ့နေရမယ်ဆိုတဲ့အထုံးမှကိုနေတိုင်းနဲ့မြတ်စွာဘုရားဆုံးမတာပေါ့ဟုတ်လားဒါကြောင့်ဒီစကားလေးကလည်းပဲတရားဓမ္မဥရှင်တို့ကြားစွာသင်လာကြရရှိဦးလားရှိတယ်။သတိအချက်နဲ့ပတ်သက်ပြီးတော့လည်းပဲနောက်နေ့တွေမှာဒါအများကြီးဥရှင်တို့ကြောပြပါလိမ့်မယ်ဟုတ်လားသတိပဋ္ဌာန်တရားရှင်းသုံးခြင်းဟာမြတ်စွာဘုရားအစုံမှကိုတော့ဘက်စုံတောင်းစုံမှဘယ်ဘက်ကပဲကြည့်ကြည့်တော့အမြင့်မားဆုံးလိုက်တာရှင်းသုံးရရောက်နေတယ်ဆိုတာလေးကိုအဓိကကြောပြမယ်ပေါ့ခုဒီမှာတော့ဘုလိုပြောတာတော့ဖျားပွင့်လာတာတဲ့အတွက်ပွင့်လာတာပါဆိုတဲ့ဒီချီးမွမ်းကြတာပေါ့နော်ဒါကြောင့်မြေလက်ပေါ်တော်ကောင်းတို့သတိထားတိုင်းသတိထားတိုင်းငါရဲ့ရှင်းသင်ခြင်းဟာအလွန်တန်ဖိုးရှိတဲ့ကောင်းမွန်တဲ့ရှင်းသင်ခြင်းဖြစ်တယ်လို့အတ္တမိကိုလိုတယ်ပေါ့နော်သတိထားမိတိုင်းသတိထားမိတိုင်းမအစ်မနဲ့မြင့်မြတ်တဲ့လူသားတယောက်နေနဲ့လူအဖြစ်နဲ့ငါနေနေတာဆိုတဲ့ဒီလိုအတွင်းမျိုးနဲ့လည်းပဲအားရှိဖို့လိုတယ်။ပရိသာပြီးတော့နေတိုင်းနေတိုင်းငါဟာမြင်မာတဲ့မြတ်စွာဘုရားအစိုးမကိုလိုက်နာကျင့်သုံးနေတဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်ဆိုတဲ့ပါကံနဲ့အမြင်နဲ့လည်းပဲအားရှိဖို့လိုတယ်ပေါ့နော်။အဲ့တော့ကြီးမွားတဲ့စကားသနခွန်တို့သုံးခွန်၊ကဲ့ရဲ့တဲ့စကားသနခွန်တို့နှစ်ခွန်။ဟောဒါလေးတွေကသီဝိဒံဘာဝနာလို့အထုံးနေကြတဲ့ပုဂ္ဂိုလ်တို့အတွက်အများကြီးသိကြအောင်လေလို့ခြင်းလို့ဒါလေးကိုတတဝရိယသတ္တံစီရေးကိုရှေ့ရှုပြီးပြောပါတယ်ဟုတ်လားအေးအတော်ရှင်တို့ဒီနေ့ဘိဒ္ဓဘောင်တော်ကောင်းတို့ကိုသရတရားဝရိယတရားသတ္တံတိုင်းနဲ့ခုနှစ်ရက်တိုင်တိုင်းဒီမြင့်မြတ်တဲ့လုံငန်းစဉ်ကိုတိတိကျကျလောက်လုံနိုင်ဖို့လှုပ်ရှိဖို့အတွက်ဒါပြောပါတယ်နော်အတော်ရှင်တို့ဆက်ပြီးတော့ပြောရင်တာလေးကပါတော့ဘောဝါသတ္တတာကုံနဲ့ပြည့်စုံပါစေနော်တရားစကြည့်တဲ့သူတော်ကောင်းတွေရဲ့အကျိုးရှိနေခြင်းလို့တိုက်တွန်းတဲ့စကားကိုနာယူလွယ်တာနားထောင်နိုင်တာကိုသောဝသတ္တတာကုံလို့ပြောတယ်ဟုတ်လားအဲ့တော့အထူးသဖြင့်ပြောချင်တာကအဲ့ဒါနဲ့ပတ်သက်ပြီးတော့မပြောချင်တာလုံးဆိုတော့စကားမပြောဘူးဟုတ်လားနော်စကားမပြောဘူးဒီချက်နဲ့ပတ်သက်ပြီးတော့လည်းပဲမလက်ပြန်ပါဘူးအရင်ပြောပါဦးမယ်နော်စကားမပြောဘူးအခုစကားပြောချင်တာကိုယ်လည်းထိခိုက်ကြည့်တယ်တဖက်လူတွေကိုလည်းထိခိုက်စေတယ်မကောင်းဘူးနော်အများကြီးဆွေးရုပ်ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့လက်ပြန်မှာအကျေပြောရမယ်နောက်တစ်ခုကဘာပြောရင်တော့ဆိုတော့ဖုံးနေပါလာခဲ့လို့ရှိရင်အထားကြဖို့ဖုံးလုံးဝမပြောရပါဘူးအဲဒီတစ်ခါလည်းပဲဦးဇင်းတို့လိုက်ပြီးတော့စစ်ပါမယ်ဟုတ်လားနော်အမြဲတမ်းကြည့်မယ်ပေါ့နော်ဖုံးပြောတာ
โอ้มาด้วยพยาธิเนี่ยมาจงพยาธิเนี่ยรู้ไหมถ้าเบลล์รู้ก็ต้องเลยต้องมันเนี่ยเอาละผมโยนเนี่ยอุณหภูมิน่าลาลูกอยากผมโยนเนี่ยดีคนนี้อยากจะมาหรือลงวะมันยินดีมาเนาะแต่ยังเบลล์ก็ไม่รู้ว่ารู้ผมจะเอาใจชีโร่ยินดีโร่ชีนที่มาแทบจะผมชีวาเลยอะไรเนี่ยโยนลูกยาวาเนาะเดี๋ยวเรามาดูยังเราจะดีว่าวที่ใครเนี่ยเดี๋ยวจะจังตาดีกูเยาวาเนาะเราเราเลยเวลาพี่เราอาจจะกูนาทีเดียวเราเลยน้าท้องจริงมาเฮ้ยล่ะเราอยู่อีกเป็นยาวชีเดียวดูได้ดูได้คงว่าเราป่าไม่รู้เช่นเดียวเนาะแต่ผมยิ่งกว่ากูจีรัสยามพี่มาอาจจะดูได้ยาวชีไม่รู้ชูซาลุยาเนาะเฮ้ยล่ะแต่กูว่ากูป่าว่าจะพี่เราลงมาติงทาร์ไลเดสุดเลยจริงเลยปีกองปีไหนเนี่ยพอตัวเราติงจ้าวละอาจารย์เราก็เอาไม่เนาะแต่ยังปีละกองตัวจ่าเลี้ยวเลยเว้ยนั่นท้าทางไหนเนี่ยคงยีกว่าเนาะพยาธิที่เราเอาเนี่ยจู่โลลาโลโจเรนตุมาจราโกนาอยู่เลยเรนสิกลีเลยเว้ยชีดิจมาเลยเอาละไอ้ตาเลี้ยวโจยเนี่ยเว้ยตาเลี้ยนี่เราไปเดียวยังเราส่งไปอ่ะเนาะฮัลโหลโจซาอาตุเจอร์คุณดูความมือด้วยส่วนตัดดีจังเป็นยังคุณยังยังนี่บ้างบุเดียร์ยังจุดจังยังเอาจุดยาสีกงโนฮูปัจจนาอ้อมสุจุดยาคงยาตดี